Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွတ်ဌာန Radio NUG ကိုမန္တလေး၈နိုင်ခွဲမှာလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ95မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG Season 2ကိုဓာတ်ရိုက်အတံလွတ်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးစာနာရှင်ဘီတို့ကနေကြေဝေးပြီးဘေးကင်းလုံးချုံကျန်းမာကြပါစေလို့ရေဒီယိုအယူကြီးအဖွဲ့သားများကစွတ်တောင်းမြစ်တာပို့တာလိုက်ရပါတယ်ရှင်ဒီကနေ့2024ခုနှစ်စက်တင်ဘာလ15ရက်နေ့ရေဒီယိုအယူကြီးရဲ့မနက်ပိုင်းအစီအစဉ်များကိုစတင်ထုတ်လွှင့်ပေးပါတော့မယ်ရှင်ပထမဆုံးအနေနဲ့ Radio NUG ရဲ့စစ်ရေးသတင်းကောက်နှုတ်ချက်ကိုနေဦးနိုင်မှဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်စက်တင်ဘာလ15ရက်နေ့မနက်ခင်းမှာတင်ပြပေးမယ့် Radio NUG စစ်ရေးသတင်းများကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့နေဦးနိုင်ပါအခုပထမဆုံးတစ်ပုတ်အနေနဲ့မုံရွာအခြေဆိုင်နာမခစစ်ဌာနချုပ်ကိုရှော့တိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်မှုမှာအရာရှိနဲ့စစ်သားတွေထိခိုက်မှုရှိနိုင်တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ဇကိုင်းတိုင်းမုံရွာမြို့အခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်ကိုရှော့တိုက်တုံးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာခမာယာ16ကအရာရှိတွေအပါအဝင်စစ်သားတွေထိခိုက်သေးဆုံးမှုရှိတယ်လို့ Children Brothers အဖွဲ့ကစက်တင်ဘာလ14ရက်နေ့မှာထုတ်ပြန်ပါတယ်။စက်တင်ဘာလ17ရက်နေ့ကအနောက်မြောက်တိုင်းစစ်ဌာနချုပ်ကိုဒေါ်လန်ရေးတပ်ဖွဲ့တွေကတရားခေါ်မမရှော့တိုက်တုံးနှလုံးနဲ့လက်လုံရှော့တိုက်တုံးအလုံး20နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုမှာအနောက်မြောက်တိုင်းစစ်ဌာနချုပ်ကိုရောက်နေတဲ့ခမာယာ16ကအရာရှိနဲ့စစ်သားအချို့ထိခိုက်သေးဆုံးမှုတွေရှိခဲ့ပြီးတော့ဒဏ်ရာရသူများလည်းရှိတာကြောင့်ထိခိုက်ဒဏ်ရာရသူတွေကိုကုတင်300တက်မတော့စေးရုံကိုပို့ဆောင်ထားတယ်လို့လည်းအသိပေးထားပါတယ်။ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့စက်တင်ဘာလ12ရက်နေ့မုံလွဲပိုင်းမှာတိုင်မူဘူချုပ်တန်းထိုက်ဦးဆောင်ပြီးတော့အထူးအစည်းအဝေးခေါ်ယူကရှော့တိုက်တုံးနဲ့ပြစ်ခတ်ခံရမှုနဲ့ပတ်သက်ပြီးသတင်းဖုံးကာကွယ်ကြားဖို့ထက်ခါတက်ခါမှာချခဲ့ပြီးမယ်သတင်းပေါက်ကြားမှုတွေရှိခဲ့တယ်လို့ Children Brothers အဖွဲ့ကပြောပါတယ်အဆိုပါတိုက်ခိုက်မှုကို Children Rocket Brothers တပ်ဖွဲ့ရမပင် KI တပ်ရင်းတ Children Brothers တပ်ဖွဲ့ဇာမနီ Children အဖွဲ့နဲ့မုံရွာမြို့နယ်တိုက်နယ်5တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ခင်ဗျာဆလဘီချောင်းဦးမျိုးနယ်ကန့်ကြီးကုန်းရွာကိုရိတ်ခါနဲ့လူအင်အားသွားဖြည့်တဲ့စီရရင်အုပ်ကိုနှစ်ကြိမ်တိုက်ခိုက်ခဲ့ရမှာဖလံကုံတင်မောတစဉ်ပျက်စီးတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ဇကိုင်းတိုင်းချောင်းဦးမျိုးနယ်ကန့်ကြီးကုန်းရွာကိုရိတ်ခါနဲ့လူအင်အားသွားပိုးတဲ့အကြံဖက်စစ်တပ်ရဲ့စီရရင်အုပ်ကိုနှစ်ကြိမ်တိုက်ခိုက်ခဲ့ရမှာဖလံကုံတင်မောတစဉ်ထိမှန်ပျက်စီးသွားတယ်လို့ချင်းတွင်းဒိုင်နမိုက်စလင်းကြီးအဖွဲ့ကပြောပါတယ်။အကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေပါတဲ့အမြန်ရေရင်တစဉ်နဲ့ဖလက်တစဉ်ဟာစက်တင်ဘာလ14ရက်နေ့မနက်၈နာရီခန့်အချိန်ကအုံးပင်စိတ်ကန်းကားနေကံကြီးကုန်းပြူစောတိရွာကိုရိတ်ခါနဲ့လူအင်အားတွားရောက်ပူးဆောင်ဖို့ထွက်ခွာလာတော့ကိုစလင်းကြီးမျိုးနဲ့တဏီယာမှာချင်းတွင်ဒိုင်နမိုက်စလင်းကြီးနဲ့ညီတော်မဟာမိတ်တွေကရှေ့ထွက်ပြောင်းတိုင်းအဖူးထွက်များလက်နက်ငယ်များနဲ့ဖြတ်တောက်တိုက်ခိုက်ခဲ့တယ်လို့ဆိုထားပါတယ်ဒီတိုက်ခိုက်မှုမှာအကြံဘက်စစ်ကောင်စီတပ်ဖွဲ့လိုက်ပါလာတဲ့ဖလံခွန်တစင်းနိုင်ရန်ပောက်ထွက်ပြီးတော့ဆက်ပြတ်သွားခဲ့တာကြောင့်အမြန်ရေရင်ပေါ်မှာရှိတဲ့အကြံဘက်စစ်ကောင်စီတပ်ဖွဲ့ကဆက်လက်များလက်နက်ငယ်များနဲ့ပစ်ခတ်ခဲ့ပေမဲ့တော်လိုင်းရေးမဟာညီနောင်တွေထိခိုက်မှုမရှိဘူးလို့သိရပါတယ်။အဲ့ဒီစစ်ရေရင်တွေကံကြီးကုန်းမှာလူနဲ့စားနေရိတ်ခါတွေချပြီးတော့အုံပင်စိတ်ကန်းကိုအမြန်ရင်တစင်းနဲ့ပြန်တက်လာချိန်မှာလဲဆလင်းကြီးမျိုးနဲ့တဏီယာမှာရှေ့ထွက်ပြောင်းတိုက်အဖူးထွက်တည်နေတော်လန်ကြီးတပ်ဖွဲ့တွေထပ်မံတိုက်ခိုက်ခဲ့တယ်လို့အသိပေးထားပါတယ်။ဒီတိုက်ခိုက်မှုနှစ်ချိန်မှာအကြံဘက်စစ်ကောင်စီတပ်သားတွေထိခိုက်သေးဆုံးမှုအခြေအနေကိုတော့အတိမပြုနိုင်သေးဘူးလို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုတွေကိုခ
ချင်းတွင်းဒိုင်နမိုက်စလင်ကြီးရေမပင်ခရိုင်တပ်ရင်း35တပ်ခွဲ3တောင်ပန်းဒီအထူးပျောက်ကြားတပ်ဖွဲ့စလင်ကြီးဖိုက်တာ9 4စလင်ကြီးနဲ့ SRA အောင်ကြီးစလင်ကြီးအဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။တော်လိုင်းညီနောင်မဟာမိတ်တွေရေချောင်းတိုက်ပွဲများစခန်းသိမ်းတိုက်ပွဲများအဆက်မပြတ်ဆင်နွှဲနေတဲ့အတွက်ပြည်တွင်းပြည်ပကတော်လန်ထောက်ဖို့မိသားစုများအနေနဲ့ကြည်တောင်ဖို့ဖြစ်စေပါဝင်ကူညီထောက်ပံ့ပေးကြပါဖို့ချင်းတွင်းဒိုင်နမိုက်စလင်ကြီးအဖွဲ့ကမေတ္တာရက်ခံထားပါရခင်ဗျာ။တနိုင်ငံလုံးရေဘေးအန္တရာယ်ကြောက်ရောက်နေချိန်နောင်ချိုမြို့မှာစစ်ကောင်စီတပ်မှ၄ချောင်းကတဆင့်ပေါင်900ဘုံးနှလုံးနဲ့ရော့ကက်ဒုံးအသုံးပြုကပစ်ခတ်တိုက်ခိုက်တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။စက်တင်ဘာလ14ရက်နေ့နေ့လယ်တနာရီအချိန်မှ2နာရီခွဲအချိန်အထိစစ်ကောင်စီတပ်မှဂျက်ဖိုက်တာဖြင့်နောင်ချိုမြို့တပြေရက်ကွက်မှာစစ်ကောင်စီတပ်မှပြည်သူလူထုများအားဦးတီက၄ချောင်းအသုံးပြုပြီးတော့ပေါင်900ဘုံးနှလုံးနဲ့ရော့ကက်ဒုံးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ပြီးမြို့သမီးတဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်း TNL ကသတင်းထုတ်ပြန်ပါတယ်။ပေါင်900ဘုံးနှလုံးအနက်တလုံးပေါက်ကွဲခဲ့ပြီးတော့တလုံးမှာပေါက်ကွဲခြင်းမရှိဘူးလို့သိရပါတယ်။ဒါ့အပြင်ရော့ကက်ဒုံးဖြင့်8ချိန်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။အဲဒီလိုဘုံးကျဲတိုက်ခိုက်မှုကြောင့်နောင်ချိုမြို့လူနေရပ်ကွက်အတွင်းကြားရောက်ပေါက်ကွဲခဲ့ပြီးတော့ဒေသခံအမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်လူနေအိမ်အဆောက်အအုံများထိခိုက်ပျက်စီးသွားခဲ့တာပါ။စက်တင်ဘာလ13ရက်နေ့ကလည်းလေချောင်းအသုံးပြုကနောင်ချိုမြို့အတွင်းဘုံး73လုံးလာရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးတော့လူနေအိမ်ထိခိုက်ပျက်စီးခဲ့ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ဆလဘီပဲခူးတိုင်းအတွင်းစစ်တောင်းမြင့်ဝံရေးတိုက်စားမှုကိုကြိုတင်ပြင်ဆင်နိုင်ရန်နဲ့ရေဘေးကယ်ဆယ်ရေးလုပ်ငန်းတွေအချိန်မီဆောင်ရွက်နိုင်ဖို့ပကဖပအဖရဲဘော်များလှုပ်ဆောင်နေတဲ့တဲ့တင်ကိုတင်ပြပေးပါမယ်။ပဲခူးတိုင်းအတွင်းစစ်တောင်းမြင့်ဝံရေးတိုက်စားမှုကိုကြိုတင်ပြင်ဆင်နိုင်ဖို့နဲ့ရေဘေးကယ်ဆယ်ရေးလုပ်ငန်းတွေအချိန်မီဆောင်ရွက်နိုင်ဖို့ပကဖနဲ့ပအဖရဲဘော်တွေလှုပ်ဆောင်နေတယ်လို့ပဲခူးတိုင်းပကဖကပြောပါတယ်။စက်တင်ဘာလ14ရက်နေ့မှာစစ်တောင်းမြင့်ဝံရေးတိုက်စားမှုအခြေအနေကိုကြိုတင်ပြင်ဆင်နိုင်ကြဖို့နဲ့ဒေသလူထုအတွက်ရေဘေးကယ်ဆယ်ရေးလုပ်ငန်းတွေအချိန်နဲ့တပြေးညီဆောင်ရွက်နိုင်ရေးပြည်သူ့ကာကွယ်ရေးအဖွဲ့ပဲခူးတိုင်းစီရေးတာဝန်ခံဦးဆောင်တဲ့အဖွဲ့ကမြို့နယ်ပကဖပအဖအဖွဲ့များနဲ့တွဲဆုံညှိနှိုင်းဆောင်ရွက်နေတယ်လို့သိရပါတယ်။အခုရပိုင်းအတွင်းမူတည်ထန်စွာရွာသွန်းမှုနဲ့စေရေးဖောက်ချနေတာတွေကြောင့်ပဲခူးတိုင်းအတွင်းကအုတ်တွင်းတောင်ငူရီတာရှိထန်းတပင်30နဲ့ဇီးကုံမြို့တို့အပါအဝင်အဲ့ဒီမြို့နယ်တွေမှာရှိတဲ့ကျေးရွာတွေကဒေသခံပြည်သူတွေရေဘေးသင့်နေပြီးတော့ကယ်ဆယ်ရေးလုပ်ငန်းတွေလိုအပ်နေတယ်လို့ဒေသတွင်းသတင်းတွေအရသိရပါတယ်ခင်ဗျာ။ဆလဘီစတောင်းမြင့်အရှိတ်ဘက်ကန်ရှိရေဘေးသင့်ပြည်သူများအားကယ်ဆယ်ရေးလုပ်ငန်းများမဆောင်ရွက်နိုင်စေရန်စကားဆဘက်ကကန့်သက်ပိတ်ပင်မှုများရှိနေတယ်လို့ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။စတောင်းမြင့်အရှိတ်ဘက်ကန်မှာရှိတဲ့ရေဘေးသင့်ပြည်သူများအားကယ်ဆယ်ရေးလုပ်ငန်းများမဆောင်ရွက်နိုင်စေရန်စကားဆဘက်ကကန့်သက်ပိတ်ပင်မှုများရှိနေတယ်လို့ဆိုပါတယ်။စက်တင်ဘာလအတွင်းရေတရှိအခြေဆိုင်3931တက်ရင်တက်ခွဲလေးရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံပွန်တီရာကဆိုရှယ်မီဒီယာမှာဆိုထားပါတယ်။လက်ရှိရေဘေးကာလအတွင်းအကြမ်းဖက်စကားဆမှလူသားချင်းစာနာမှုကင်းစွာဖြင့်ကယ်ဆယ်ရေးပရိဒအဖွဲ့များကိုစစ်တောင်းမြင့်အရှိတ်ဘက်ကမ်းမှာရှိတဲ့ရေဘေးသင့်ပြည်သူများအားကယ်ဆယ်ရေးလုပ်ငန်းများမဆောင်ရွက်နိုင်စေရန်ကန့်သက်ပိတ်ပင်မှုများရှိနေတယ်လို့သိရတယ်လို့ဆိုထားပါတယ်။ရခင်ကလည်းစစ်တောင်းမြင့်အရှိတ်ဘက်ကမ်းမှာရှိတဲ့ဒေသခံပြည်သူများအားတပုံကားတက်ရှူလားမင်းတို့က PDF ထောက်ပို့လားဆိုတဲ့မိကုံများဖြင့်မိသားစုစားဝတ်နေရေးအတွက်ဝယ်ယူလာတဲ့စံနဲ့စားတောက်ဆရာများ၊ကျန်းမာရေးအတွက်ဝယ်ယူခဲ့တဲ့စေဝါပစ္စည်းများကိုနိုင်ထက်စီနှင်တိမ်စီခြင်းများဖန်စီခြင်းများကိုအကြိမ်များစွာလှုပ်ဆောင်ခဲ့ပြီးဖြစ်တယ်လို့သိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီရေးသတင်းကောင်းထုတ်ချက်တွေကိုတော့ Radio NUG သတင်းတောက်မင်းတီယန်နဲ့ခါရှဲတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။ Radio NUG သောတာရှင်များရှင်။အခုဆက်လက်ပြီး Radio NUG ရဲ့နောက်ဆုံးရပြည်တွင်သတင်းများကိုမင်းယူမှဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်စက်တင်ဘာလ15ရက်နေ့မနက်ခင်းမှတင်ပြပေးမယ်ရေဒီယို NUG ပြည်တွင်းသတင်းများကိုကျွန်တော်မင်းယူကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးပြည်တွင်းသတင်းအနေဖြင့်ယာဂီတိုင်ဖွန်းမုန်တိုင်းအရှိန်ကြောင့်လက်တလောရင်ဆိုင်ကြုံတွေ့နေရသည့်ရေဘေးအန္တရာယ်နှင့်ဆက်လင်း၍တုံ့ပြန်ဆောင်ရွက်မည့်အစီအစဉ်များကိုမြို့သားညီညွတ်ရေးအစိုးရရေးပေါ်အခြေအနေစီမံခန့်ခွဲမှုပေါင်းစပ်ညှိနှိုင်းရေးကော်မတီကညီနိုင်အစည်းအဝေးကျင်းပတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ယာဂီတိုင်ဖွန်းမွန်တိုင်းရှိန်ကြောင့်လက်တလောရင်ဆိုင်ကြုံတွေ့နေရသည့်ရေဘေးအန္တရာယ်နှင့်ဆက်လင်း၍တုံ့ပြန်ဆောင်ရွက်မည့်အစည်းအဝေးများကိုမြို့သားညီညွတ်ရေးအစိုးရရေးပေါ်အခြေအနေစီမံခန့်ခွဲမှုပေါင်းစပ်ညီနိုင်ကော်မတီကညီနိုင်အစည်းအဝေးကျင်းပခဲ့ပါတယ်။စက်တင်ဘာလ14ရက်နေ့စနေနေ့မြမစံတော်ချိန်နနက်10နာရီအချိန်တွင်မြို့သားညီညွတ်ရေးအစိုးရရေးပေါ်အခြေအနေစီမံခန့်ခွဲမှုပေါင်းစပ်ညီနိုင်ကော်မတီ
Emergency Operation Coordination Committee EOCC အစည်းအဝေးကျင်းပခဲ့ပြီးယာဂီတိုင်ဖွန်းမုန်တိုင်းအရှိန်ကြောင့်လက်တလောရင်ဆိုင်ကြုံတွေ့နေရသည့်ရေဘေးအန္တရာယ်နှင့်ဆက်လင်း၍တုံ့ပြန်ဆောင်ရွက်မည့်အစီအစဉ်များကိုဖော်ထုတ်ဆွေးနွေးညှိနှိုင်းခဲ့ကြတယ်လို့သတင်းရရှိပါတယ်။အစည်းအဝေးတွင်လက်ရှိရင်ဆိုင်ကြုံတွေ့နေရသောရေဘေးအန္တရာယ်နှင့်ပတ်သက်ပြီးသက်ဆိုင်ရာလုပ်ငန်းအဖွဲ့တီးတီး၏လုပ်ကိုင်ဆောင်ရွက်ထားမှုများရှေ့ဆက်ဆောင်ရွက်ရမည့်ကိစ္စရပ်များဆက်လက်ဖြစ်ပေါ်လာနိုင်သည့်ဘေးအန္တရာယ်များကိုကြိုတင်ရှောင်ရှားနိုင်ရေးအသိပညာပေးခြင်းနှင့်တတိပေးခြင်းကိစ္စရပ်များဘေးအန္တရာယ်ကြုံတွေ့လာရသည့်အချိန်များတွင်အသက်အန္တရာယ်ထိပါးဆုံးရှုံးမှုနည်းနိုင်သမျှနည်းရေးအတွက်ကူညီကယ်ဆယ်မှုကိစ္စရပ်များတဘာဝဘေးအန္တရာယ်များအတွင်ကွဲကွာပျောက်ဆုံးသွားကြသည့်မိသားစုဝင်များပြန်လည်တွေ့ဆုံပေါင်းစည်းရေးဆောင်ရွက်နိုင်မည့်ကိစ္စများဘေးအန္တရာယ်ကြာရောက်ပြီးကာလပြန်လည်ထူထောင်ရေးအတွက်ကြိုတင်ပြင်ဆင်ဆောင်ရွက်ထားသင့်သည့်ကိစ္စများအဆိုပါကိစ္စများအားဆောင်ရွက်နိုင်ရေးအတွက်နိုင်ငံတကာ၏အကူအညီများထိရောက်စွာရရှိနိုင်ရေးကိစ္စများစသည့်အကြောင်းအရာများကိုဆွေးနွေးခဲ့ကြတယ်လို့သတင်းရရှိပါတယ်။ဒါအပြင်လိုအပ်သောနောက်ဆက်တွဲလုပ်ငန်းများကိုအချိန်မဆိုင်ဘဲဆက်လက်လုပ်ကိုင်သွားကြရန်နှင့်တဘာဝဘေးအန္တရာယ်နှင့်လူကပြုလုပ်သောဘေးအန္တရာယ်များကိုရင်ဆိုင်နေရသည့်ပြည်သူလူထုတရက်လုံးအားအစွမ်းကုန်ပံ့ပိုးကူညီဆောင်ရွက်သွားကြရန်တို့ကိုလည်းဆွေးနွေးခဲ့ကြပါတယ်။အစည်းအဝေးသို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်၏ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးပြည်ထောင်စုဝန်ကြီးနော်ဆူဇန်နာလှလှဆူပြည်ထောင်စုဝန်ကြီးဒေါခင်မမမျိုးနှင့်ဒုဝန်ကြီးများအစိုးရတာဝန်ရှိသူများတက်ရောက်ခဲ့ကြပါသည်ဒုတိယသတင်းအနေနဲ့နိုင်ငံရေးဝန်ကြီးဌာန၏လုပ်ငန်းဆောင်ရွက်ချက်များနှင့်ရှေ့လုပ်ငန်းစဉ်များအားပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအစည်းအဝေးတွင်ရှင်းလင်းတင်ပြတဲ့သတင်းကိုတင်ပြပေးပါမယ်နိုင်ငံရေးဝန်ကြီးဌာန၏လုပ်ငန်းဆောင်ရွက်ချက်များနှင့်ရှေ့လုပ်ငန်းစဉ်များအားပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအစည်းအဝေးတွင်ရှင်းလင်းတင်ပြခဲ့ပါတယ်။2024ခုနှစ်စက်တင်ဘာလ23ရက်နေ့တွင်ဗီဒီယိုကွန်ဖရင့်မှတက်ဆင့်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီပုံမှန်လုပ်ငန်းညှိနှိုင်းအစည်းအဝေးတွင်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံရေးဝန်ကြီးဌာနအနေဖြင့်လုပ်ငန်းဆောင်ရွက်ချက်များနှင့်ရှေ့လုပ်ငန်းစဉ်များအားရှင်းလင်းတင်ပြခဲ့ပါတယ်။အစည်းအဝေးတွင်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်ကအဖွင့်အမှားစကားပြောကြားခဲ့ပါတယ်။ထို့နောက်နိုင်ငံရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်ကဝန်ကြီးဌာန၏လုပ်ငန်းများဆောင်ရွက်ထားရှိမှုအခြေအနေများအားရှင်းလင်းတင်ပြရာတွင်တန်တမန်ဆက်ဆံရေးအခြေအနေများနိုင်ငံတကာဆက်ဆံရေးအခြေအနေများတွင်ဖြစ်ပေါ်တိုးတက်မှုများမိဖက်မဟာမိတ်နိုင်ငံများအဖွဲ့အစည်းများနှင့်တွေ့ဆုံဆွေးနွေးမှုများချိတ်ဆက်ဆောင်ရွက်နေမှုများနှင့်ရှေ့လုပ်ငန်းစဉ်များအားပြောကြားခဲ့ပါတယ်။၎င်းနောက်တက်ရောက်လာသည့်ကော်မတီဝင်များကအိန္ဒိယနိုင်ငံများနှင့်ချိတ်ဆက်ဆောင်ရွက်မှုများအားမေးမြန်းဆွေးနွေးကာလက်ရှိကြုံတွေ့နေရသည့်အခြေအနေများနှင့်ဆက်လင်း၍သုံးသပ်အကြံပြုခဲ့ကြပါသည်။ဆက်လက်၍ရေးရာကော်မတီများအလိုက်လုပ်ငန်းဆောင်ရွက်ချက်များတင်ပြဆွေးနွေးရာတွင်ပညာရေးဆိုင်ရာကိစ္စရပ်များဥပဒေရေးရာကိစ္စရပ်များဖက်ဒရယ်သင်တန်းကိစ္စရပ်များနှင့် NUCC ရေးရာကိစ္စရပ်များကိုတင်ပြဆွေးနွေးခဲ့ကြတယ်လို့သတင်းရရှိပါသည်။ဆလဘီတဘာဝဘေးစူးစူးဝါးဝါခံစားနေရတဲ့ပြည်သူတွေကိုနိုင်ငံတကာကလက်တွေ့ကျတဲ့နီလန်ပေါင်းစုံနဲ့ခွဲခြားမှုမရှိဘဲစနစ်တကျထိရောက်တဲ့အကူအညီတွေပေးနိုင်ဖို့လိုအပ်တယ်လို့ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။တဘာဝဘေးစူးစူးဝါးဝါခံစားနေရတဲ့ပြည်သူတွေကိုနိုင်ငံတကာကလက်တွေ့ကျတဲ့နီလန်ပေါင်းစုံနဲ့ခွဲခြားမှုမရှိဘဲစနစ်တကျထိရောက်တဲ့အကူအညီတွေပေးနိုင်ဖို့လိုအပ်တယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။စက်တင်ဘာလ14ရက်မှာရေဘေးနဲ့ပတ်သက်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။စီရေးပြိပခတွေကြားမှာလူသားစာနာအကူအညီတွေကိုထိထိရောက်ရောက်ပေးဖို့နိုင်ငံတကာကတွန်းဆုတ်ခဲ့ကြပေမဲ့အခုလိုတဘာဝဘေးစူးစူးဝါးဝါခံစားနေရတဲ့ပြည်သူတွေကိုတော့လက်တွေ့ကျတဲ့နီလန်ပေါင်းစုံနဲ့ခွဲခြားမှုမရှိဘဲနဲ့စနစ်တကျထိရောက်တဲ့အကူအညီတွေပေးနိုင်ဖို့လိုအပ်ပါတယ်လို့ပြောပါတယ်။ဒါအပြင်ယခုကြားရောက်နေတဲ့ရေဘေးဟာစစ်ကောင်စီထိန်းချုပ်နေရမကဘဲနဲ့ရှမ်းပြည်၊ရခိုင်ပြည်၊ကရင်ပြည်၊ကရင်ပြည်၊ချင်းပြည်အဲ့ဒီနေရာတွေမှာလည်းထိခိုက်ခံစားရတာတွေရှိတယ်လို့ဆိုပါတယ်။ဆလဘီမြို့သားညီညွတ်ရေးအစိုးရအနေနဲ့ရေဘေးအတွက်တရားရမုံငွေရထားသည့်အပြင်နိုင်ငံတကာအဖွဲ့အစည်းများနဲ့ပါချိတ်ဆက်ဆောင်ရွက်နေပြီလို့ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။မြို့သားညီညွတ်ရေးအစိုးရအနေနဲ့ရေဘေးအတွက်တရားရမုံငွေရထားသည့်အပြင်နိုင်ငံတကာအဖွဲ့အစည်းများနဲ့ပါချိတ်ဆက်ဆောင်ရွက်နေပြီလို့ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးကပြောပါတယ်။စက်တင်ဘာ14ရက်ပြည်သူ့မှပြည်သူ့တို့အစည်းအဝေးမှာပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးကပြောပါတယ်။မြို့သားညီညွတ်ရေးအစိုးရအဖွဲ့အနေနဲ့အရေးပေါ်တုံ့ပြန်ရေးအဖွဲ့တွေဖွဲ့ပြီးတုံ့ပြန်ဖို့ဆောင်ရွက်နေတယ်။အရေးပေါ်အစည်းအဝေးတွေခေါ်တယ်။အရေးပေါ်အစည်းအဝေးတွေလုပ်တယ်။တိုင်းရင်းသားတွေနဲ့ပါဝင်ပြီးဖွဲ့စည်းထားတဲ့ကော်မရှင်ရှိပါတယ်။အ
အဲ့ဒီကော်မရှင်ကိုလည်းအကြောင်းကြားပြီးအများဆုံးဆောင်ရွက်နေတယ်။အရင်နှောင်းကမောခမုံတိုင်းတိုက်ခတ်တုန်းကလည်းရမုံငွေတီးကြရထားချက်ရှိသလိုအခုလည်းရမုံငွေကအစတီးကြရထားပြီးတော့ရေဘေးကိုအစွမ်းကုန်လှုပ်ဆောင်နိုင်ဖို့ကြိုးစားနေတယ်။ဒါနဲ့ပတ်သက်ပြီးတော့နိုင်ငံကအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးစပြီးလုပ်နေပါပြီ။နိုင်ငံကအဖွဲ့အစည်းတွေကိုဒါနဲ့ပတ်သက်ပြီးအကြောင်းကြားပြီးချိတ်ဆက်လုပ်နေပြီလို့ဝင်းကြီးကပြောပါတယ်။နိုင်ငံတကာအဖွဲ့အစည်းများအနေနဲ့တဘာဝဘေးကြားရောက်သောနိုင်ငံများကိုကူညီထောက်ပံ့မှုများလှုပ်ဆောင်ရန်တာဝန်ရှိကြောင်းလည်းသိရှိရပါသည်ဆက်လက်ပြီးပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်ဤလက်ပတ်နာရီကိုပြန်လည်ရောင်းချကာရေဘေးသင့်ပြည်သူများအတွက်ထောက်ပံ့မယ်ဆိုတဲ့သတင်းကိုတင်ပြပေးပါမယ်ပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်ဤလက်ပတ်နာရီကိုပြန်လည်ရောင်းချကာရေဘေးသင့်ပြည်သူများအတွက်ထောက်ပံ့မယ်လို့သတင်းရရှိပါတယ်စက်တင်ဘာ14ရက်နိုင်ငံရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်ကမွေးနေ့အမှတ်တရစကားပြောကြားရာမှာထည့်သွင်းပြောပါတယ်ကျမဒီမွေးနေ့မှာတော့အစောပိုင်းကတည်းကမွေးနေ့အတွက်ကြိုပြီးတော့အလူလေးလှုပ်ထားတာရှိတယ်ကျမသဘောကျတဲ့လက်ဆောင်ရထားတဲ့ဒီနေကြဂီတာလေးကိုပဲအလူလေးပြန်လုပ်ခဲ့တာရှိတယ်။ဒါအပြင်ဒီကြားထဲမှာအခုမွေးနေ့ရောက်တဲ့အချိန်မှာကိုပဲရေဘေးအန္တရာယ်နဲ့ကြုံတွေ့နေရတဲ့ပြည်သူလူထုတွေရမုံငွေလိုအပ်ချက်တွေလည်းအများကြီးမြင်တွေ့နေရတယ်။ပြန်ပြီး recovery လုပ်ဖို့ဆိုတာဆုံးရှုံးသွားတဲ့အသက်တွေဆိုတာကတော့အစားထိုးလို့မရဘူး။သို့တော်လည်းပဲကြံရှိနေတဲ့သူတွေနဲ့ပြန်လည်ထူထောင်ရေးအတွက်နဲ့ဒီဒုက္ခတွေခုသာခံသာဖြစ်ဖို့ရေဘေးကယ်ဆယ်ရေးကူညီရေးနဲ့ပြန်လည်ထူထောင်ရေးကိစ္စတွေမှာလိုအပ်နေတာလေးတွေလည်းတွေ့ရတော့မွေးနေ့နဲ့ကြုံကြိုက်တုံးကျမခီးတွေသွားတုံးကနိုင်ငံတကာခီးစဉ်တွေသွားတုံးကကျမပုံလေးပါတဲ့နာယီလေးလက်ဆောင်ပေးလိုက်တာရှိတယ် Special Edition ဆိုပြီးတော့ပါအဲ့လက်ပတ်နာယီလေးကိုပြန်ပြီးတော့ရေဘေးရမုံငွေအတွက်ပြန်လူဖို့ဒီနာယီလေးကိုလေးလံတင်တာလားအခုလောက်ကြတယ်ပေါ့လို့ဝင်းကြီးကပြောပါတယ်ဒါအပြင်မြန်မာနိုင်ငံရေဘေးသင့်ခံစားနေရသည့်ဒုက္ခများကိုနိုင်ငံတကာသို့နိုင်ငံရေးဝန်ကြီးဌာနကသတင်းစကားပါတင်ပြမည်ဖြစ်ပြီးအထောက်အပံ့များရရှိအောင်လည်းပြောကြားသွားမယ်လို့ပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်ကပြောပါတယ်ဆလဘီတရုတ်တန်ယုံကမြန်မာပြည်တွင်းရေးကိုစွပ်ဖက်ခြင်းမရှိကြောင်းညင်းဆိုတဲ့သတင်းကိုတင်ပြပေးပါမယ်။ဆိုရှယ်မီဒီယာများတွင်မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံပြောခွင့်ရပုဂ္ဂိုလ်ဤသဘောထားထုတ်ပြန်ထားသည်ကိုတွေ့ရပါတယ်။လွန်ခဲ့တဲ့ရက်သတ္တပတ်အတွင်းမြန်မာမီဒီယာများနဲ့မြန်မာအရေးစိတ်ဝင်စားသူလူပုဂ္ဂိုလ်များကတရုတ်အစိုးရကိုမြန်မာပြည်တွင်းရေးကိုဝင်စွပ်ဖက်နေကြောင်းမြန်မာစစ်ကောင်စီကိုအားပေးထောက်ခံမှုများလုပ်နေကြောင်းဝေဖန်ပြစ်တင်ရှုံချမှုများပေါ်ထွက်နေခြင်းကိုပြန်လည်တုံ့ပြန်တဲ့သဘောထားကိုဖတ်ရှုရပါတယ်၎င်း၏ပြောကြားချက်တွင်မြန်မာပြည်၏ပြည်တွင်းရေးကိုဝင်မစွက်ကြောင်းငြိမ်းချမ်းရေးကိုလိုလားကြောင်းစစ်ပွဲများကိုဆန့်ကျင်ကြောင်းပြည်ပကဝင်ရောက်စွပ်ဖက်မှုကိုဆန့်ကျင်ကြောင်းကိုထပ်လောင်းပြောကြားလိုတယ်လို့ဖော်ပြထားပါတယ်အကြောင်းမဲ့တရုတ်နိုင်ငံကိုပြစ်တင်တဲ့ပြောဆိုမှုတွေကိုဆန့်ကျင်တယ်လို့လည်းပြောထားပါတယ်တရုတ်တန်ယုံ၏ထုတ်ပြန်ချက်မှာအဓိကအားဖြင့်မြန်မာပြည်မြောက်ပိုင်းပြန်လည်တည်ငြိမ်ရေးကိုအားပေးကြောင်းအဲ့ဒီအတွက်တရုတ်အစိုးရကပါဝင်မယ်လို့လည်းဖော်ပြထားတာကြောင့်မြန်မာပြည်တွင်းရေးကိုတရုတ်အစိုးရကဆက်လက်ပတ်သက်နေမယ်လို့ဆိုထားသလိုဖြစ်နေပါတယ်တရုတ်အစိုးရကိုနှွေဦးတော်လှန်ရေးအင်အားစုတွေကစစ်ကောင်စီဘက်ကထောက်ခံနေတယ်လို့ဝေဖန်နေကြတာဖြစ်ပါတယ်အခုလိုသဘာဝဘေးဒဏ်ကြောင့်မြန်မာပြည်သူတွေအားလုံးအသက်အန္တရာယ်ရင်ဆိုင်နေရချိန်မှာလဲတရုတ်အစိုးရကသူတို့နိုင်ငံရေးယက်တီချက်ကိုပဲအာယုံပြုကာကွယ်တဲ့သဘောထားကိုထုတ်ပြန်လိုက်တာကိုတွေ့ရပါတယ်ဆလဘီကလောမြို့တွင်တောင်ကျချောင်းရင်နှင့်အတူရေကြီးမှုအလောင်း90ခန့်တွေ့ရှိတဲ့သတင်းကိုတင်ပြပေးပါမယ်ကလောမြို့နယ်တွင်တောင်ကျချောင်းရင်နှင့်အတူရေကြီးမှုများဖြစ်ပွားပြီးနောက်အလောင်းများကိုပြန်လည်တွေ့ရှိနေရပြီးအများစုအလောင်းများကိုမြေသူမြေဝါမှန်ခွဲခြားနိုင်ခြင်းမရှိဘဲစုဆောင်းကောက်ယူတကြိုးနေရကြောင်းကယ်ဆယ်ရေးလှုပ်ဆောင်နေသူတချို့ထံမှသိရှိရပါသည်အင်တာနက်နှင့်ဖုန်းလိုင်းများမရရှိသေးသည့်အပြင်စက်တင်ဘာလ17ရက်နေ့နှင့်စက်တင်ဘာလ12ရက်နေ့တောင်ကျချောင်းရင်များနှင့်အတူမြေပြိုခြင်းရေကြီးမှုများဖြစ်ပေါ်ခဲ့ပြီးစက်တင်ဘာလ13ရက်နေ့နှင့်စက်တင်ဘာလ14ရက်နေ့တွင်ကူညီရေးနှင့်ရှင်းလင်းရေးလုပ်ငန်းများလှုပ်ဆောင်ရာအလောင်းများတွေ့ရှိရခြင်းဖြစ်ကြောင်းလက်ရှိအချိန်အထိအလောင်း90နီးပါးရရှိထားကြောင်းသိရှိရပါသည်လက်တလောပျောက်ဆုံးနေသူအရေအတွက်သည်မိသားစုများ၏စည်ရင်းပေးချက်အရ100နီးပါးရှိနေပြီးကယ်ဆယ်ရေးအဖွဲ့များလည်းထင်သလောက်ကူညီရေးမလုပ်နိုင်ကြောင်းအိမ်အလုံးလိုက်မျောပါသွားခြင်းမိသားစုလိုက်ပျောက်ဆုံးနေခြင်းများအပါအဝင်ရေဘေးသင့်ပြည်သူများကူညီရေးအကူအညီများစွာလိုအပ်နေကြောင်းသိရှိရပါသည်
ဆက်လက်ပြီးရမဲသိန်းမှာရေကြီးမြေပြိုမှုတွေကြောင့်လူ90ခန့်တေဆုံးရာနဲ့ချီပြောက်ဆုံးနေတဲ့တဲ့တင်းကိုတင်ပြပေးပါမယ်ရမဲသိန်းမြို့နယ်အရှိဘက်ချမ်းကတောင်ပေါ်ရွာတွေနဲ့မိုးထီမုံမီရွှေလောက်ကွက်အနီးကရွာတွေမှာရေကြီးရေရှမ်းမှုနဲ့မြေပြိုမှုတွေကြောင့်ရုပ်အလောင်းရှာတွေ့ထားတဲ့တေဆုံးသူ90ခန့်ရှိနေပြီးရေစီးကြောင်းနဲ့မျောပါပျောက်ဆုံးနေသူတွေကလူ100ခန့်ရှိနေတယ်လို့ဒေသခံတ
နေ့မနေ့အထိဆေးရရရှိတဲ့ရုပ်လောင်း20ခန့်ကိုတချို့ပြီးသွားပြီလို့ပြောဆိုထားပါတယ်။ဒါအပြင်တပြေးပင်ရွာမှာတချို့ပြီးစီးတဲ့ရုပ်လောင်း9ခု၊ငါးတဲစုရွာကနေမျောသွားပြီးဆေးရရရှိတဲ့ရုပ်လောင်း15ခုခန့်နဲ့မိသက်ဌာနကဆေးရရရှိတဲ့ရုပ်လောင်း9ခုလည်းရှိတယ်လို့သိရပါတယ်။တောင်ပေါ်ရွာတွေကမျောလာတဲ့အလောင်းတွေဟာမြေပြန်ရွာတွေဖြစ်တဲ့မြင်းနာနဲ့တောင်တဲကုန်းရွာတွေမှာရှိတဲ့လေကွက်တွေထဲမှာလာစုနေတယ်လို့မြင်းနာဒေသခံတဦးက RFA ကိုပြောဆိုထားပါတယ်။လေကွက်တွေထဲမှာမဖော်ရသေးတဲ့အလောင်းတွေရှိနေပြီးအလောင်းနေရာကျော်လောက်လေကွင်းတွေတောင်တဲကုန်းအနောက်တိမ်ကုန်းဘက်တွေမှာစုနေတယ်လို့သိရပါတယ်။အင်ဂျီ600ကျော်ရှိတဲ့တပြေးပင်ရွာမှာဆိုရင်စာတင်ကျောင်းနဲ့ဘုန်းကြီးကျောင်းကလွဲပြီးတောင်ကြားချောင်းရည်စီးနဲ့လူတွေနေအိမ်တွေပါမျောပါသွားတယ်လို့တပြေးပင်ဒေသခံတွေကပြောပါတယ်။ပျောက်ဆုံးနေတဲ့တပြေးပင်ရွာကလူ40ခန့်ရှိနေတယ်လို့လည်းဆိုပါတယ်။မိုးထိပ်မိုးမိရွှေတူးဖော်ရေးလောက်ကွက်အတွင်းမှာလည်းရွှေလုတ်သားတွေရည်စီးနဲ့မျောပါပျောက်ဆုံးနေတာလည်းရှိနေပြီးအရေးအတွက်ကိုတော့အတိအကျမသိရသေးဘူးလို့ဒေသခံတွေကပြောပါတယ်။ရေကြီးပြီးမြေပြိုတာတွေကြောင့်လမ်းပန်းဆက်သွယ်ရေးတွေခက်ခဲနေတယ်လို့အင်တိုင်းကင်းရွာချောင်းပြားစတဲ့ဝေးလံခေါင်တည်တဲ့ရွာတွေနဲ့လည်းအဆက်အသွယ်တွေပြတ်တောက်နေတယ်လို့ဆိုပါတယ်။မိုးထီမုံမီရွှေလောက်ကွက်ကိုသွားတဲ့လမ်းဘေးမှာရှိတဲ့ငါးတဲစုရွာဘက်မှာလည်းလမ်းတွေပိတ်နေပြီးကယ်ဆယ်ရေးအဖွဲ့တွေမရောက်နိုင်တာကြောင့်ရေဘေးတင့်သူတွေအခက်အခဲဖြစ်နေတယ်လို့ငါးတဲစုရွာကအမျိုးသမီးတူကပြောပါတယ်။မိုးတိမုံမီရွှေလောက်ကကိုသွားမဲ့ရိတ်ခါအပြည့်တင်ထားတဲ့ကားတွေပါဝင်ကားအစီး20ခန့်လဲရေစီးနဲ့မျောပါသွားတယ်လို့သူကပြောပါတယ်။ရေဘေးဒုက္ခသည်တွေအထဲထိခိုက်ဒဏ်ရာကြီးကြီးမားမားရသူတွေရှိတာကြောင့်စေဝါလိုအပ်မှုတွေရှိနေတဲ့အပြင်တောက်ရည်နဲ့စားနပ်ရိတ်ခါအရေးပေါ်လိုအပ်နေတယ်လို့ကူညီပေးနေသူတွေကပြောပါတယ်။လက်ရှိမှာပျောက်ဆုံးနေသူတွေလည်းအများအပြားရှိနေတာကြောင့်တည်ဆုံးသူအရေးအတွက်ထပ်တိုးလာနိုင်တယ်လို့လူမှုကူညီရေးအဖွဲ့တွေကပြောပါတယ်။စစ်ကောင်စီကတော့နိုင်ငံတော်မှာရေဘေးကြောင့်တည်ဆုံးသူ33ဦးသာရှိတယ်လို့စက်တင်ဘာလ23ရက်နေ့ကထုတ်ပြန်ထားပါတယ်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်နဲ့ Carshell တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ Radio NUG သောတာရှင်များရှင်ယခုတစ်ပတ်အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနမှထုတ်ပြန်တဲ့ရည်ကြီးရေရှင်ပြည်နောက်လိုက်နာရမယ့်ကျန်းမာရေးဆိုင်ရာအချက်အလက်များကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ရေကြီးရေရှမ်းပြီးနောက်လိုက်နာရမည့်ကျန်းမာရေးဆိုင်ရာအချက်လက်များမုန်တိုင်းတိုက်ခတ်ပြီးနောက်မိုးသည်ထန်စွာရွာသွန်းမှုနဲ့ရေကြီးမှုကြောင့်ရေကားတဆင့်ကူးစက်တတ်တဲ့ယောဂါတွေဥပမာ typhoid ယောဂါ၊ leptospirosis ယောဂါနဲ့ယောဂမျိုးသဲဆောင်တဲ့ပိုးမွှားကောင်တွေကတဆင့်ကူးစက်တတ်တဲ့ယောဂါတွေဥပမာငှက်ဖျားယောဂါနဲ့သွေးလွှင့်တူကွယောဂါတွေဖြစ်ပေါ်နိုင်ခြင်းများနိုင်ပါတယ်။ရေတောက်သုံးရေကိုစိတ်ချရတဲ့ရေအရင်းမြစ်ကနေရယူသုံးဆွဲပါ။အစာကိုချက်အောင်ချက်ပြုတ်ပါ။စားကျွင်းစားကြံတွေကိုစနစ်တကျဆွန့်ပစ်ပါ။တကူရေတန့်ရှင်းရေအစာမစားမီလက်စေးပါအိမ်သာအသုံးပြုပြီးတိုင်းလက်စေးပါရေမစီးဘဲဝတ်နေခြင်းချင်းမပေါက်ပွားစေရန်အိမ်တွင်းနဲ့အိမ်ပတ်လည်ရှိရေဝတ်တဲ့နေရာတွေကိုရှင်းလင်းပါကြည်ကျက်ခြင်း leptospirosis ကဲ့သို့ယောဂတွေမဖြစ်ပွားစေဖို့ကလေးတွေကိုရေကြီးနေတဲ့နေရာကရေထဲမှာဆော့ကစားခြင်းမပြုစေရပါတန့်ရှင်းရေပတ်ဝန်းကျင်ကိုရှင်းလင်းပါချင်းပေါက်ပွားရနေရာတွေကိုဖယ်ရှားပါမတန့်ရှင်းသောအစာအစာများရေကြီးနေတဲ့နေရာကရေနဲ့ထိတွေ့မိတဲ့အစာအစာတွေနဲ့ပျက်စီးသွားတဲ့အစာအစာတွေကိုစွန့်ပစ်ပါသင်ဒါမှမဟုတ်မိသားစုဝင်တဦးကူးစက်ယောဂါလက္ခဏာတစ်ခုခုဖြစ်ပွားပါကဆရာဝန်နဲ့ချက်ချင်းပြတာပါအထူးသဖြင့်သင်ဟာကယ်ဆယ်ရေးစခန်းမှာရှိနေပါကတခြားသူတွေကိုယောဂကူးစက်ပြန်ပွားခြင်းကနေကာကွယ်စေနိုင်ပါတယ်ကျန်းမာရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရရေဒီယိုအယူဂျီမှဆက်လက်အသံလွှင့်နေပါတယ်ရှင်အခုဆက်လက်ပြီးရေဒီယိုအယူဂျီရဲ့တိုင်းသားဘာသာစကားအစီအစဉ်အနေနဲ့ချုံချွမ်းဘာသာစကားအခွဲတစ်ခုဖြစ်တဲ့မိုးဘာသာစကားဖြင့်သတင်းထုတ်လွှင့်မှုအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီအစီအစဉ်ကို Radio UNG နဲ့ချုံချွမ်းဘာသာစကားထုတ်လွှင့်မှုအဖွဲ့တို့ကပူးပေါင်းထုတ်လွှင့်တာဖြစ်ပါတယ်ရှင်
ဖိနတ်တူနမရိုင်နောအတုငွေခုကုံဖရမ်ကူလမ်ကူလက်ခီဖိချာရှလင်းဖာဟုမ်ညှူရီမိငါဘခနီတုငွေညှူရီလေကျူယာကီခုခီချေဖွာကျူကွမ်စုံတငါခွာနာဒမ်ခိုက်ချာလောပြန်နာကမောစတန်ဟီနာလေကျူမင်တမန်ဒိုလာမြမခုအဒမ်ဘီယိုအဂူစီနောခန်ယောကပ်စီခုဘဘဘူချာဆင်총기플러스기지마인나가없기니주디악춤낙안투비앙툴리주앙크리스히노칸유원나카나가마몽리아쿠히야앙붐리암낭나오카지야이이티엔들리엠엔디에야묵툴로아미브레나앙툴리인나가없기니타이폰밍나키아코키셰순기야쿄코암송덩마꾸이라라칸코십덩유가아두베콩흠브리웅코나야아나캬카지야쿠키코아푸마캬리노세템방프차슐리르흐프릿꾸이니아시나쿠키레줄럭카야콩흠브리라궁마쿠히갸덩가뇌이네시네빙글라디시코아라우나오카지피프릿꾸이니아주나게세아주나쿠키셰아순나가쿄코라칸코마꾸이코유가코나야아나코아키나라내가미나리케딩기지야아미브레나업기니코금프랍굴람클립키프리차두비앙도등아갸키야코키셰야키야폴리주미마코크릿허궁내가미나뒤에듬나리케네창피아스나펴다듬드바닝기지야셉템버프리차샬릭툼흠아크드다파나업기니미마코업기야생에거자강붐리뚝바비바이지앙그스위메온라인노아브레나가아브레나가콘리주민다망로라히코유아듬앙그리시노카니원앙흡드시에가나없기니브리브리가셉템방푸이차축콩아이등아민다망로아가나없네마구이코냐잉라아헤그린니코융샹코융아피아가나없기니아주나아가나궁레주셉템방푸이차마콩아이등가노푸이차축콩아이등콩흡어다궁레주샹승툼깁러스니아드마다림나없기지암하나없기니눈나그라기앙그리시노미마코바눙카니우야흡더အကလောနောက်ဒုံလစီအကျနာအင်္ဂရိစီယာခုချောင်းရီခနာဘူးနနေခန်ယောကနာရီလေကျူအဟိခူအင်ဘုံရီယာပင်နော့ခါဂျီယာအီအမ်အန်ဒီတီအန်လီယာဘုံနောဖိချာရှာခပရက်ကွနီအင်္ဂရိစူဝိုင်မီအောင်လှိုင်းနောခုကုံထရမ်ကူလမ်ဂလစ်ခီစက်တမ်ဘာအန်ဘတ်တငါရှန်ခူတုံးကြီးမန်ရောအရောယာယုံဆေကောရာကန်ဘုံရီယာအ옴နာကာမန်ရောပီရောယုံကခန်ယုံကျော်ကနာအ옴လောခါဂျီယာအပရင်နာအ옴မမယာအတုဘေစက်တမ်ဘာဖိချာชาอากรงยุงเลยจูอังฮุบเตสีอังกฤษีโนข้ายงมังรบเปิงยุงอากาศเอากินีอาดมพีเลยจูชังโคสิบดึงระคายกรินีคิวโคอัมซุงดึงลาเมกุยสกายจีอาคูยุงเกนีปริปริกาเซปเทมบังพุชามาลักครุงเลยจูคงฮุบเปิงข้าวซึ่งทุ่มกิบเหล่าสนาเอากินีอังกฤษีโนข้ายงวันอากาศเอาดมเลยสีเนื้อมาคงอบยาคุกขังวันหนองไงนั่นเองไม่อมพายถือข่ายมังพีเอเอ็มเอ็นดีเอลาทีเอ็นเอลีอังบุกถุนนอไม่เป็นนักมองนิ่งอันเทนตุลเนี่ยอาดูงานทุ่มงานเลยจ่อยชิมังกะคันนี่เนื้อมาคุกลงลาคิวโคนิมับกะคิวซักขังนิมบันอายุที่สี่นักเอิงไอหนาริเกนเนี่ยในบุ่มขึ้นในไม่บุ่มขึ้นในไม่เจงเนื้อเสือจี้ชิงกันอบเรนตุนี่นุบาพยาบาลรายนอบคุกุมตังสีมั่วคุยงเข่งลูกป่วยรีเพื่อเข่งอักดมอสุนักอลิมนักอบกินีเลมไมน์สลาเก็กสักที่ยากเข่งลุงรีเลจูอังลุงกระดังอุเนอังโชอักดมอกลุมอักขังอัมบุจียาอเมิงครานาอบกินีเลมไมน์สลาเข่งลูกป่วยรีเลจูอาจาวอเมิงตุงกานักมานาอัมฮุนรียงอาตุบักชูอเมิงตุงกานักอัมฮุนรียงฮุนิงเนအကျဉ်ရီယာဟွနုံရောက်အကြာကုံခေင္လုပွိရီကျူအိယာကျဲဥနောကျာငိုင်နာဝိုင်ထုခိုင်းနိကက်ဆက်တိကီယာခေင္လုပွိရီလာလေမိုင်းစရီယပ်နာရရုံနာစုငွန်တောင်းနာမီယုံခိနာရီကပိဝိုင်ငှအဝါယာအက္ဒမကက်တိဥနေခေင္ရီအမီလင်ဝိုင်အမင်ထွန်းအမိုက်ဝယာကျောက်ဆန်ဟင္ကိနိနင္အုံနာကပေယုင္အငှအဝါယာအကျဉ်မွိမွိရီနမှုအကြကုံအဟိခင္ငါနမ်ထင်ဒူဝိုင်ကျွနကကေနေနင္ဖဖိင္အဝိုင်ကကြဟောင်းလေကျုဘိနက်တမတ်ပိနေအကျွနမောင္လမ်ရီဝင္စီကြအံဘုမနမ်ထင်ဝိုင်
ဒီကနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်လေးကိုခေတ္တရ延လိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနေ့၈နိုင်ခွဲနဲ့ည၈နိုင်ခွဲအချိန်မှာပြန်လည်ဆိုပြကြပါလို့ရှင်။ Radio NUG ကိုမနေ့ပိုင်း၈နိုင်ခွဲမှာလိုင်းတူ16မီတာ19.7 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါသေးတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားများကိုယ်စိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ်။ San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနိုင်ငံတကာကစေတနာရှင်များလို့အားပေးကြတဲ့ Radio NUG ဖြစ်ပါတယ်ရှင်။အရေးတော်ပုံအောင်ရမည်။